Minglava Sita Murudaye What the Buddha Talk Podcast Episode 14 Nani Along with Biami Jusu Library Shiyama What the Buddha Talk Chapter 4 go I think Pepia Vipibare Chapter 4 Part 1 P2 Soro Dilemma Chapter 4 Part 2 go Sabiro Pepia Bame We may get some ideas of Nirvana as absolute truth from the Dhatu-Vibhanga Sutta, number 140 of the Majjhima Nikaya. This extremely important discourse was delivered by the Buddha to Pakusati, already mentioned, whom the master found to be intelligent and honest. In the quiet of the night in a porter shed, the essence of the relevant positions of the sutta as follows. A man is composed of 6 elements: solidity, fluidity, heat, motion, space, and consciousness. He analyzes them and finds that none of them is mine or me or myself. He understands how consciousness appears and disappears, how pleasant and unpleasant and natural sensations appears and disappears. Through this knowledge, his mind became detached. Then he finds within him a pure equanimity, upekkha, which he can direct towards the attainment of any high spiritual state, and he knows that thus this pure equanimity will last for a long period. But then he thinks, if I focus this purified and cleansed equanimity on the spheres of infinite space and deploy a mind confidently thereto, that is a mental creation. If I focus this purified and cleansed equanimity on the sphere of infinite consciousness, on the sphere of nothingness, or on the spheres of neither perception nor non-perception, and deploy a mind confronting thereto, that is a mental creation. Then he neither mentally creates nor wills continuity in becoming, bhava, or annihilation with bhava. As he does not construct or does not will continuities in becoming or annihilation, he does not clinging to anything in the world. As he does not clinging, he is not anxious. As he is not anxious, he is completely calm within, fully blown out within Patisan Yewa Parinibbhayati. And he knows, finish is about, live is pure life. What should be done is done. Nothing more is left to be done. We may get some ideas of Nirvana as absolute truth from the Dhatu-Vibhanga Sutta of the Majjhima Nikaya. So Nibbana like absolute truth ပေါ့ ပရမတ္ထသစ္စာလို့ပြောတယ်နော်ပရမတ္ထသစ္စာဖြစ်တဲ့အကြောင်းကိုမျက်စိမာနိကာယမှာလာတဲ့ဓာတုဝိပင်္ဂတုတ်ကိုဖတ်ရှုပြီးမှကောင်းစွာသဘောပေါက်နိုင်တယ်တဲ့ This extremely important discourse was delivered by Buddha to Pakusati. အဲ့ဒီအင်မတန်ကိုအရေးပါတဲ့တုတ်တန်တရားတော်ပေါ့နော်အဲ့ဒီတရားတော်ကိုမြတ်စွာဘုရားကပကုတ္တာရီကိုဟောတယ် already mentioned နော်အရှိမပကုတ္တာရီအကြောင်းပြောခဲ့ပြီးသားပါ whom the master found to be intelligent and earnest
in the quiet of night in a portal shade. So any horror near Benny or Uting the day de malino, the Nyada to do knee tiny, I Uting a day my meals of piano Boda in it to do already by my tiny jar. No, every tiny red chamber and maybe my meals of piano be my little day sitting then the Yat the Korean solution. They are Bogudari are a genial leader, my best or a double meals of ya Bogudari or Hojake, no? Every day, better day, Jones, or you know, a tema, the Rolly Biobi Babi. So I told him, the accent garo, the Lobio, the Magono Tarn, the essence of the relevant portions of the sutta is the follow or by them the accent. So urban is or idoma. A man is composed of 6 elements. Lu the elsewhere, the deadly chop on a poesitar. 6 elements are body less or number solidities or a majority the bullshit between that. Fluidities or a yellow mule, you see that the bullshit are bought that. And heat got up a Buddha or a poor ear of Yoluyarita or a days or delupure. Emotions a while, you shaded at the bullshit that year. Space, I got that the bullshit day. And consciousness, way yana to the day. A deadly chop bar shit, ain't it? And that you live at Dimama, that you live out Agadan and Winyana and a bone and chop up your door. So he analyzed them and find that none of them is mine or me or myself. So do I baloledo any deji chow bao analyze low like the kama question say piaji like the kama bedagama nga halem hopu nga lem hopu nga atalem hopu zurao twishige. No? Error to ga not a barishile suro. He understands how consciousness appears and disappears. So every way nga below pitale, below chuk dwara le, so that will come on na le. And how pleasance and unpleasance and neutral sensation appears and disappears. Vedana do mutual vedana, pleasance dukkha vedana, and dukkha vedana. Dukkha le mode upekha vedana. Eddie don't cool in with an area, people Johnny, Chopia Johnny, along with a nale, dishi dry. Elo dishi nale, a tinya molo. Through this knowledge, his mind became detached. Do a samer, do a tinya yamo, do a sadi, do a damuri kinwar. A pigeon a dear cho John a divi, nga mahopu, nga adam hopu, nga by mahopu swale. TVs or do I want to detach it right? Then he find within him a pure equanimity, which he can direct toward the attainment of any high spiritual state. So I want to do about it less or do alonale like the kama doers imitango sinje pusine ubeka the equanimity the boy dream general. Eddie ubeka will do a low sheeted sand will sound united. Around is into a toro she jacala bellon to D9. So that this pure equanimity will last for a long period. But then he thinks, now do a below 3 the layers or to a dilo 3 to dilo dire or to dilo 3. Ah, you tell Wunjin Sinje, Pusina Ubeka would. If I focus this purifying and cleanse equanimity on its fires of infinite space, and double a mind conforming thereto, this is a mental creation. So do I believe the attack winning singe pusine the ubekar ego. The fires of infinite space or about Agata Ninsa Yadana Zeno Korea, stand the mirror. Okay, Elumio sound, hello, she Eddie Agata Ninsa Yadana Zengo, a sin like the dog shop Peter Rubat Zen, City Gale, people are
ဒါပေမဲ့အဲ့ဒီအာကာတနိသယရဏဇန်ဒီပြုပြင်အပ်တဲ့သင်္ခါရတရားဒီဆိုပြီးမှဆိုတော့ကောင်းကောင်းသဘောပေါက်တယ်နော်အဲ့ဒီကနေဇန်ဒီအဆက်ဆက်ပေါ့နော်ဒီမှာဆက်ပြီးမှမဖတ်တော့ဘူးအမဇန်ဒီဆို this fire infinite consciousness ဆိုလို့ရှိရင်ဝိညာဉ်နိသယရဏဇန်this fire of nothingness ဆိုအာကိစ္စညာတနာ this fire of neither perception or non perception ဆိုနေဝတင်ညာနာတင်ညာယတနာဇန်လို့ခေါ်တယ်အဲ့ဒီဟာနေတောက်လျှောက်ရူပစိတ်တွေပွားပြီးဆိုလို့ရှိရင်အဲ့ဒီသင်္ခတပေါ့သင်္ခတရဲ့သဘောကိုသူကောင်းကောင်းနားလည်သွားမယ်ပေါ့ then he neither mentally create nor wills continuity and becoming bhava or annihilation vibhava so အဲ့လိုဖြစ်ပြီဆိုလို့ရှိရင်သူကကြီးပွားခြင်းကို၎င်းစုပ်ယုပ်ခြင်းကို၎င်းအဲ့ဒီဥပိ္ပခာကိုမပြုတ်ပြမစည်းစော်တော့နော်အဲ့လိုလောက၌တစုံတရာလုံးဝသူကမစွဲလန်းတော့အဲ့ဒါဆိုရင်သူကဘဝကိုဝိဘဝကိုသူမလို့ချင်တော့ဘူးမစွဲလန်းမတောင်းတတော့ so as he does not construct or does not will continue to become me or annihilation so အဲ့တော့ဘဝကိုဝိဘဝကိုမလို့လားမတောင်းလာတော့ဘူးဆိုတော့ he does not claiming anything in the world ဒီကမ္ဘာမှာဒီလောကမှာသူဘာတစ်ခုမှတွေ့တာမှမောတာမရှိတော့ he does not cleaning he is not anxious အဲ့လိုမတွေ့တာတဲ့အတွက်ဘာဖြစ်လဲဆိုစိုးရင်ပူပန်ခြင်းရလဲကင်းတယ်စိုးရင်ပူပန်ခြင်းကင်းတဲ့အတွက် as he is not anxious he is completely calm within တော့အဲ့တော့ဘာဖြစ်လာလဲဆိုတော့လုံးဝအတွင်းစိတ်ထဲမှာလုံးဝချုပ်ငြိမ်နေတာပြည့်စက်တဲ့ရေဝပြိဋိဘာယတိဆိုပြီးမှပြောတယ်ဆိုအဲ့လိုဖြစ်ပြီဆိုရင် and he know သူပါတည်ပြီလေပရိသေနဲ့နေရချင်းကကုန်ပြီးမြတ်သောအကျင့်ကိုကျင့်ပြီးပြီတဘာပြုတ်ပေါ်ရကိစ္စမရှိတော့ပြီဆိုတာကိုသိတယ်ပေါ့ပြောချင်တာအဲ့ဒါယဟန္တာဖြစ်ပြီလို့ဆိုလို့တော့ဒါပုဂ္ဂုတ္တလေးကိုအကြောင်းပြုပြီးမှဒီနိဗ္ဗာန်ရဲ့သဘောလေးကိုရှင်းပြတာโอเคဆက်သွားရအောင် Now when he experienced a pleasant or neutral sensations he knows that it is impermanent that it does not bind him that it is not experienced with passions whatever may be the sensation he experienced it without being bound to it he knows that all those sensations will be pacified with the dissolutions of the body just as the flame of a lamp goes off one eye and wick it out so အဲ့ဒီချိန်မှာ when he experienced pleasant and unpleasant ပေါ့နော်အဲ့ချိန်မှာသူကဒုက္ခဝေဒနာတွေဒုက္ခဝေဒနာတွေ and then neutral feeling for ဥပေက္ခဝေဒနာတွေအကေခံစားရရအဲ့ so he know that is impermanent အဲ့ဒါမမြဲဘူးဆိုတာကိုသူကအနိစ္စဆိုတာကိုကောင်းကောင်းသိသွားတယ် and that does not bind him အဲ့သူ့ကိုလည်းလုံးဝချုပ်နှောင်ထားမှုမရှိဘူးအဲ့ဒါလည်းချုပ်နှောင်တာလဲဆိုအဲ့ဒါကိုခေါ်တာကြောင့်သူကရာဂနုတ္တိယလို့ခေါ်တယ်ရာဂနဲ့တွေ့ညှိပြီးမှဆွဲလန်းပြီးချုပ်နှောင်တာမျိုးမရှိဘူး that it is not experienced with passion ပေါ့လေနော်ခေါ်တာပြောတယ် wherever maybe the sensation he experienced in without being bound to it so ဘယ်လိုဝေဒနာမျိုးမဆိုကိလေသာနဲ့မရှင်မဲနဲ့အမှန်ဆိုလို့ရှိရင်ဝိသံယုတ်တော်ဆိုဝိတံယုတ်တော်လို့ပြောရပါပမာတော့ဝိတံယုတ်တော်အဲ့လိုမျိုးမရှင်မဲနဲ့ကဲ့ညှိချင်းကင်းစွာဖြစ်နေတာခံစားရတယ်ပေါ့အဲ့ဘာနဲ့တူလဲဆိုမီးစာနဲ့စီကုံလို့ရှိရင်မီးငိမ့်တကယ်တော့ပဲသူ့မှာလည်းခန္ဓာပြတ်သုံးပြီဆိုလို့ရှိရင်အဲ့ဒီခံစားမှုအားလုံးပြီးငိမ့်ပြီဟိုလဲသူ့ကိုသူကထိုသူကတည်တယ်ပေါ့လေနော် therefore obeko a person's soul is endowed with the absolute wisdom for the knowledge of the teachings of all dukkha is the absolute
noble wisdom သူမြတ်စွာဘုရားပြောရောင်းလို့ယဟန်တို့တဲ့အဲ့လိုပြည့်စုံတဲ့ပုဂ္ဂိုလ်အလွန်ထက်မြက်သောပညာနဲ့ပြည့်စုံနေမြည်တယ်တဲ့နော်ခေါင်းကလူပြည့်စုံတဲ့ပုဂ္ဂိုလ်ကိုအလွန်ထက်မြက်သောပညာနဲ့ပြည့်စုံတယ်လို့မြည်တယ်တဲ့ဘာကြောင့်လဲဆိုတော့ခက်သိမ်းတဲ့ဆင်းရဲဒုက္ခတွေအကုန်လုံးကုန်ဆုံးသွားပြီပေါ့အဲ့ဒါဆိုသူမှဖြစ်ပေါ်လာတဲ့အဲ့ဒီဉာဏ်นี่အလွန်ကိုမှပဲအကဲမြတ်သောဉာဏ်ပညာဖြစ်တယ် This his deliverance founded on truth is unshakable. O Bhikkhu, that which is in reality, Morsa Dhamma, is false. That which is reality, Morsa Dhamma, Nibbana is true, Sissa. Therefore, O Bhikkhu, a person so endowed is endowed with this absolute truth. For the absolute truth, Paraman Arya System is Nibbana, which is reality. အဲ့လိုမြတ်တဲ့ဉာဏ်ပညာပေါ့နော်အင်မတန်မြတ်တဲ့ဉာဏ်ပညာတာပရမတ်သစ္စာပါပရမတ်ထသစ္စာမှာဥတည်ထားတဲ့အတွက်အာယုံစိုက်ထားတဲ့အတွက်မပျက်စီးမယိမ်းရိုင်တော့ဘူးတဲ့ unshakable နော်သူ deliverance အားလုံးကပရမတ်သစ္စာကိုပဲအာယုံပြုထားတဲ့အတွက်မပျက်စီးတော့မငြင်းရောကြောင့်မလို့အိုယဟန်တို့တဲ့ချွတ်လွယ်တော့သဘောတရားတွေတဲ့မမှန်ကန်ဘူးတဲ့မောတတမလို့ပြောတယ်နော်အဲ့လိုအများနဲ့မချွတ်မလွယ်ရှိတဲ့သဘောတရားအမောတတမဆိုတာတော့ဘာလဲဆိုနိဗ္ဗာန်ပဲအဲ့ဒါသစ္စာတရားပဲတဲ့ဒါကြောင့်မလို့တဲ့ယဟန်တို့တဲ့အဲ့ဒီဆိုခဲ့ပြီးတဲ့လက္ခဏာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကအလုံးမြတ်တဲ့ပရမတ္ထသစ္စာနဲ့ပြည့်စုံတယ်အလုံးကဲမြတ်တဲ့အရိယသစ္စာပေါ့နော်ပရမန်အရိယသစ္စာလို့ပြောတယ်အဲ့ဒါဆိုရင်အဲ့ဒီလိုမျိုးအရိယသစ္စာကချွတ်လွယ်ပျက်စီးခြင်းမရှိတဲ့နိဗ္ဗာန်ပဲတဲ့အဲ့ဒါ reality ပဲ reality ကဘာလဲဆိုနိဗ္ဗာန်ပဲ As where the Buddha unequivocally used the word truth in place of nibbana, I will teach you the truth and the path leading to the truth. Here, truth definitely means nibbana. So ဒီနေရာမှာတခြားတနေရာတွေမှာလဲပေါ့နော်တစ္ဆာဆိုတဲ့စကားလုံးကိုနိဗ္ဗာန်အစာလဲမြတ်စွာဘုရားကတိုက်ရိုက်အသုံးပြုတယ်ပေါ့နော် like တစ္ဆာဆိုတဲ့စကားနဲ့နိဗ္ဗာန်နဲ့ကိုစင်နုနဲ့အနေနဲ့အသုံးပြုနေတယ်ပေါ့ငါဘယ်လိုတွေ့ရလဲဆိုမြတ်စွာဘုရားတစ်ခါလေးပြော I will teach you the truth and the path leading to the truth ပေါ့ငါတစ္ဆာတရားကိုသင်ပေးမယ်တစ္ဆာတရားကိုရောက်စေတဲ့လမ်းပေါ့အဲ့ဒီအရာကိုလည်းငါသင်ပေးမယ်ရောက်စေတဲ့လမ်းကိုလည်းပြတော်မူမယ်ဆိုပြီးတော့မြတ်စွာဘုရားဟောကြားတယ်နော်တစ္ဆာဉာဏ်ရောက်တရားတွေပေါ့အခုခေတ်စကားတွေဆိုအဲ့ဒီနေရာမှာတစ္ဆာဆိုတာကိုနိဗ္ဗာန်လို့တိတိကျကျတို့တွေအတိပ္ပယ်ကောက်လို့ရတယ်အတိပ္ပယ်တက်ရောက်တယ် No what is absolute truth ဒီတော့အဲ့ဒီပရမတ္ထသစ္စာဆိုတာဘာလဲ According to the Buddhism the absolute truth is that there is nothing absolute in the world that everything is relative conditions and impermanent and that there is no unchanging everlasting absolute system like self soul or atma within or without this is the absolute truth so အဲ့ဒီပရမတ္ထသစ္စာဆိုတာဘာလဲဆိုတော့ဗုဒ္ဓဘာသာမှာပေါ့နော်ဗုဒ္ဓဝါဒအရဒီလောကမှာပဂတိတည်မြဲနေတာမရှိဘူးအရာရာကအနိစ္စတဘောပဲပြုပြင်ခံရတယ်ပြောင်းလဲတဲ့သဘောရှိတယ်အဲတခုနဲ့တခုဆက်ပြီးမှအိညာမိညာခေါ်တာပေါ့နော်ဆက်ပြီးတည်ရှိနေတယ်မပြောင်းလဲတဲ့ထာဝစဉ်ခိုင်ခန့်နေပါတယ်ဆိုတော့ထာ
Tawara Tishini Maris or Kukan Haro at Daro. Sorry, I've been Bagadi Atman or Corabana, a twin, a Tausha Mieni, a twin pima, Pamamishu. I did the body Adi Bene, but a matter this up here. True is never negated. Though there is popular expressions as negative truth, the realizations of the truth, I mean, to see things as they are, Yatarbuten, without illusions or ignorant awaja, is the extinction of craving, thoughts, Tanakya, and the cessations, nirodha of dukkha, which is nibbana. It is interesting and useful to remember here the Mahayana views of nibbana as not being different from samsara. The same things is samsara or nibbana according to the way you look at it, subjectively or objectively. This Mahayana view was probably developed out of the idea found in the original Theravada Pali text, to which we have just referred in our brief discussion. Remember, negative truth lo pure mashi tissa bo. Adi wahara bo no. Actually, though there is a popular expression bo. Actually, don't nya ro le be. Amya tong swai jai ro le be. Tissa tiyar sura. Truth is never negative. Mashi tiyar ro ma phit nai bo. Negative tiyar ro ma phit nai bo no. The realization of the truth, the Pramata Tissa go, Myamau beauty, lo Soreniama, that means Bao Solo Rales or to see the things as they are. The body arigo, teacher Yatabuda, Jaja Miena. Yatabuda Jaja Miena is a Bolumules or a wizard gaming man Miena, without illusions or ignorance. Wizard gaming man Miena, Tanaraga Chonyenamio is the extinctions of craving, thirst, Tanakya lo correct, Tanayaga Chonyenamyo, and the cessations of dukkha, Nirodha Pita, Dokkari, Kinlo Chinago, Solora Pita to it, Nebango, Myamau Pure Adebe Yare, which is Nibbana. This is interesting and useful to remember here the Mahayana views of Nibbana as not being different from samsara. Diniyama Mahayana Wara Aya Mahayana Buddha Varaya Aloya Nibani then they are ne Quebiaji Meshi Sobima Zorehago Dore Dritabu Gaunebo no the same with Habula Gaune Yawe no. The same thing is samsara or nibbana according to the way you look at it. Chile shoot a bongo libima, the body are the Kurega, Nibans Ralagon, then the Yasuralagon Pitelo, Usajare or Mahayana area. So this Mahayana views were probably developed out of the idea from in the original Theravada Pali text, to which we have just referred in our brief discussion. Dore Shima Pioke no brief discussion, Swinwikere Tema Lube. The Ayusaga, Mahana Ayusaga, Mula, Tirawara, Pidigat, the body ari, and Pima, Chetrimbi, Bobola, you pick on Pele member. So, it is incorrect to think that Nibbana is the natural result of the extinctions of craving. Nibbana is not the result of anything. If it would be the result, then it would be an effect produced by a cause. It would be sankata produced and condition. Nibbana is neither cause nor effect. It is beyond cause and effect. Truth is not a result nor an effect. It is not produced like a mystic, spiritual mental state, such as jhana or samadhi.
Truth is, nirvana is. The only thing you can do is to see it, to realize it. There is a path leading to the realizations of Nibbana. But Nibbana is not the result of the path. You may get to the mountain along a path, but the mountain is not the result, not an effort of the path. You may see a light, but the light is not the result of your eyesight. Yo, it's Torokan, no? It is not incorrect to think that Nibbana is the natural result to the extinction of craving. Nibbanaကိုတဏှာကုန်ခြင်းမှဖြစ်လာတဲ့အကျိုးတရားဆိုပြီးမှသွားယူဆလို့မရဘူးတဲ့။အဲ့ဒါဆိုရင်မှားတယ်။ Nibbana is not the result for anything. နိဗ္ဗာန်ဆိုတာဘယ်တစ်ခုရဲ့မှအကျိုးသက်ရောက်မှုမဟုတ်ဘူးအကျိုးတရားမဟုတ်ဘူး။ဘာလို့လဲဆိုတော့အကျိုးတရားလို့ပြောလို့ရှိရင်အဲ့ဒီအကျိုးတရားဖြစ်ပေါ်စေတဲ့အကြောင်းတရားရှိမှာပေါ့နော်။ It will be the result, then it will be an effort produced by a cause ပေါ့။အဲ့ဒီအကျိုးကြောင့်မလို့ထုတ်လွှတ်လိုက်တဲ့အဲ့ဒီအကြောင်းကြောင့်မလို့ထုတ်လွှတ်လိုက်တဲ့အကျိုးဆိုတာရှိနေမှာပေါ့။နော်။အဲ့နိဗ္ဗာန်ဆိုတာဘယ်ဟာနေထုတ်လွှတ်လိုက်တဲ့အကျိုးတရားမှမဟုတ်ဘူးတဲ့။ It will be Sinkata, produce and condition. ဒါကြောင့်မလို့နိဗ္ဗာန်ဆိုတာဖန်တီးမှုတွေပြုပြင်မှုတွေကြောင့်ပေါ်လာရတဲ့သင်္ခတတရားဖြစ်ရပြီတော့တယ်တဲ့ Nibbana is neither cause nor effect. It beyond cause and effect. နိဗ္ဗာန်ဆိုတာ cause လည်းမဟုတ်ဘူးအကြောင်းတရားလည်းမဟုတ်ဘူးအကျိုးတရားလည်းမဟုတ်ဘူးအဲ့ဒါတွေကနေအကြောင်းအကျိုးတရားတွေကနေအကုန်လွန်မြောက်ပြီးဖြစ်တယ်ပေါ့ So it is not produced like a mystic spiritual mental state such as jhana or samadhi အဲ့ဒါကlike zen တို့တမာရီတို့လိုမျိုးပေါ်ထုတ်ပြီးမှယူရတဲ့စိတ်အခြေအနေမျိုးလည်းမဟုတ်ဘူး True is Nibbana is သစ္စာတရားကတော့ထင်ရှားရှိတယ်ဟုတ်တယ်နိဗ္ဗာန်လည်းထင်ရှားရှိတယ် The only thing you can do is to see it to realize it တို့လုံနိုင်တာပါပဲရှိလဲဆိုအဲ့ဒါကိုမြင်နိုင်ဖို့ရယ်မျက်မှောက်ပြုရဖို့ရယ်ပြုနိုင်ဖို့ရယ်ပဲလိုတယ် There is a path leading to the realization of Nibbana. Yeah, ဟုတ်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုစေတဲ့တရားပေါ့နော်အရိယာမဂ္ဂသစ္စာပေါ့ဟုတ်တယ်အဲ့ဒါရှိတာတော့မင်းနဲ့ but တို့တော့လည်းပဲ Nibbana is not the result of this path နိဗ္ဗာန်ဆိုတာအဲ့ဒီရဲ့မဂ္ဂသစ္စာရဲ့အကျိုးတရားမဟုတ်ဘူးတဲ့နော်တို့များများကြတော့လေမဂ္ဂသစ္စာကျင့်ကြံလိုက်တယ်အဲ့ဒီရဲ့အကျိုးကြောင့်မလို့နိဗ္ဗာန်ကိုရတယ်ပေါ့မဂ္ဂင်၈ပါးကိုကျင့်ကြံလိုက်တယ်အဲ့ဒီရဲ့အကျိုးကြောင့်မလို့နိဗ္ဗာန်ကိုရတယ်ဆိုတဲ့အယူဆမျိုးပြောတယ်ပေါ့နော်ဒါ philosophically ဒီတိုင်းရက်သေးရွာထဲမှာပြောရင်တော့ဟုတ်တာပေါ့သူဒီဟိုမှာlike တတိပဋ္ဌာန်တရားကိုကျင့်ကြံလိုက်တယ်အဲ့ဒီရဲ့အကျိုးကြောင့်မလို့နိဗ္ဗာန်ကိုရတယ်လို့ပြောလို့ရတာပေါ့ဒါပေမဲ့နိဗ္ဗာန်ဆိုတဲ့ philosophy မှာတော့အဲ့လိုပြောလို့မရဘူးနိဗ္ဗာန်ဆိုတဲ့ဟာအကျိုးတရားလည်းမဟုတ်ဘူးအကြောင်းတရားလည်းမဟုတ်ဘူးဥပမာအဲ့ဒီလမ်းကနေတွားပြီးမှတောင်ပေါ်ရောက်မယ်ဆိုပါတော့နော်တွားဘယ်လိုပြောလဲဆိုတော့ you may get to the mountain along a path but the mountain is not the result not an effect of the path ပေါ့ကဲအဲ့ဒီတောင်ပေါ်ကိုဒီလမ်းကနေတောက်လျှောက်တွားပြီးမှအဲ့ဒီတောင်ထိပ်ကိုရောက်မယ် okay ဒါပေမဲ့အဲ့ဒီရဲ့လမ်းဆိုတာကOh sorry အဲ့ဒီတောင်ဆိုတာကဒီလမ်းကြောင့်မလို့ဖြစ်လာတဲ့ reset တော့မဟုတ်ဘူးတောင်ပေါ်သွားတယ် okay ဒီလမ်းကနေရှောက်ပြီးမှတောင်ပေါ်သွားတယ် okay ဒီလမ်းကနေရှောက်ပြီးသွားလိုက်လို့တောင်ကြီးဖြစ်သွားတာမှမဟုတ်တာ okay နော်မြင်အောင်လာပြီထင်တယ်မျက်စိထဲမှာဒါလေးတရားလေးအတိတ်တဘောကြောက်ကိုကောင်းပါတယ်
you may see the light, but the light is not the result of your eyesight. Okay, အလင်းရောင်ကိုမြင်ရတယ်ဆိုလို့ရှိရင်အဲ့ဒီအလင်းရောင်ကမျက်စိကြောင့်မလို့တော့မဟုတ်ကြည့်လိုက်တာကြောင့်မလို့ဖြစ်ပေါ်လာတဲ့အကျိုးတရားပေါ့အဲ့ဒီသဘောတရားပဲနော်နိဗ္ဗာန်ဆိုရဟာအကျိုးလည်းမဟုတ်ဘူးအကြောင်းလည်းမဟုတ်ဘူးဒီမှာဆိုလို့ရှိရင်နိဗ္ဗာန်ဆိုတော့ဒီမှာ footnote ထိုးထားတာလေးကိုဖတ်ပြမယ်နော်နိဗ္ဗာန်ဆိုတာဒီမဂ်ကင်၈ပါးကိုမဂ်ကင်၈ပါးရဲ့အကျိုးမဟုတ်ဘူးဆိုတာကိုသူက footnote လေးထိုးထားတယ်ဘယ်လိုထိုးထားလဲဆိုတော့အဲ့ဒီလောကုတ္တရာတရား၉ပါးအနက်မှာပေါ့နော်နိဗ္ဗာန်ဆိုတာမတ်နဲ့ဖို့နဲ့ကိုလွန်မြောက်ကြောင်းဆိုတာကိုတတိပြုကြရမယ်နော်နိဗ္ဗာန်ဆိုတာမတ်ဖို့ကိုလွန်မြောက်ပြီးဖြစ်သွားပြီလောကုတ္တရာတရားတွေမှာဆိုဒါလေးတော့တော်တော်လေးတွေးစရာလေးဖြစ်မယ်လို့ထင်ပါတယ်ဒီနေ့ဒီ podcast အတွက်အတွေးတွေတော်တော်လေးကြံသွားမယ်လို့ထင်ပါတယ် Okay ဆက်ပြီးမှဖတ်ကြည့်အောင် People often ask what is there after nirvana This question cannot arise because nirvana is the ultimate truth If it is ultimate, there can be nothing after it. If there is anything after nirvana, then that will be the ultimate truth or not nirvana. A monk named rather put this question to the Buddha in a different form. But what's purpose or end is nirvana? This question proposes something after nirvana when it postulates some purpose or end for it. So Buddha answered, or rather, this question could not catch its limit. That means it is beside the point. One lives the holy life with nirvana as its final point into the absolute truth. At its goal as its ultimate end. People often ask လူတွေမကြာခဏမေးကြတယ်လူတွေကပါလေမေးကြတယ်ဆိုနိဗ္ဗာန်ရဲ့အခြားမဲမှာပါရှိလဲပေါ့အဲ့ဒီမျိုးမေးခွန်းမျိုးမေးကြတယ် So နိဗ္ဗာန်ဆိုရဲဟာကသစ္စာထဲမှာဆိုလို့ရှိရင် like ultimately เนาะအထူးထိပ်သစ္စာအဆုံးစွန်တော့ antima သစ္စာဖြစ်တဲ့အတွက်အဲ့ဒီမေးခွန်းကမေးစရာကိုမလို့ဘာလို့လဲဆိုတော့အဆုံးစွန်ဖြစ်နေပြီလေအန်ဒီမှာအဆုံးစွန်ဖြစ်နေပြီဆိုတော့အဲ့ဒီနောက်မှာဘာမှမရှိတော့ဘူးအဆုံးမှာဆိုမှတော့နောက်ထပ်ဘာရှိအောင်ပါလဲအဲ့တော့အန်ဒီမာသစ္စာလို့ပြောရဲဆိုလို့ရှိရင်အဆုံးရှိသေးတယ်ဆိုလို့ရှိရင်လည်း okay အဲ့ဒါအန်ဒီမာသစ္စာပဲနိဗ္ဗာန်ကတော့အဲ့လိုမျိုးမဟုတ်တော့ဘူးနော်ဆိုနိဗ္ဗာန်ဆိုတာလုံးဝအဆုံးသတ်သွားပြီအဆုံးသက်တော့အဲ့ဒီဟိုဘက်မှာဘာရှိအောင်မလဲလို့မေးစရာအကြောင်းကိုမရှိတော့ဘူးနော်ဒါနဲ့ပတ်သက်ပြီးတော့ရာဒလို့ခေါ်တဲ့ယဟန်တစ်ပါးရှိတယ်မြတ်စွာဘုရားအဲ့လိုပုံစံတစ်မျိုးနဲ့မြတ်စွာဘုရားကိုရှောက်ထားတာရှိတယ်ပေါ့နော်ရာဒကဘယ်လိုရှောက်လဲဆိုတော့နိဗ္ဗာန်ကိုရောက်ခြင်းကဘယ်လိုအကျိုးမျိုးရှိပါလဲဖေဟာတဲ့နိဗ္ဗာန်ရဲ့အကျိုးရည်ရွယ်ချက်ကိုမေးမြန်းတဲ့အခါမှာနိဗ္ဗာန်မှာနောက်ဆက်တွဲရှိတဲ့အကြောင်းအဲ့ဒီပု္ပ္ပာသူကကြိုတင်ခန့်မှန်းထားပြီးသားဖြစ်တယ်ဒါကြောင့်မလို့မြတ်စွာဘုရားကရာဒပေါ့ပြဿနာလွန်သွားပြီးမေးစရာမလိုတော့ဘူးပေါ့နော်ပြဿနာရဲ့အဆုံးကိုယူရင်မစွဲနိုင်တဲ့အတွက်မြတ်တော်ခြင်းကိုကျင့်တဲ့သူရဲ့ရည်ရွယ်ချက်ကနိဗ္ဗာန်တို့တက်ဝင်ရင်နိဗ္ဗာန်လင်လဲလျောင်းရင်နိဗ္ဗာန်လင်အဆုံးသတ်ရန်ဖြစ်တယ်ဆိုယဟန်တွေကထားပါတော့နော်ယဟန်တွေကနိဗ္ဗာန်အတွက်ကျင့်နေဆိုလို့ရှိရင်ဟာလေနိဗ္ဗာန်ဆိုတာအဆုံးသတ်ပဲဒီတန်တရားကြီးရဲ့အဆုံးဒုက္ခတွေရဲ့အဆုံးဒီလောကရဲ့အဆုံးပဲဆိုအဲ့ဒီအတွက်ကျင့်ပါတယ်ပြောပြီးမှဘာလို့နိဗ္ဗာန်ဟိုဘက်မှာဘာရှိလဲဆိုဘာလို့သိချင်နေရလဲအဲ့ပြဿနာမေးခေါ်တာလွန်သွားပြီမေးစရာကိုမလိုတော့နော်အဲ့ဒါလိုမျိုးပေါ့နော် Some popular inaccurately
praise expressions like the Buddhas enter into the Nibbana or Parinibbana after his death have given rise to many imaginary speculations about Nibbana. The moment you hear the phrase that the Buddha entered into Nibbana or Parinibbana, you take Nibbana to be a state or a realm or a position in which there is some sort of existence and trying to imagine it in terms of the sense of the word existence. It is known to you. These popular expressions enter into Nibbana has no equivalent in the original text. There is no such thing as entering into Nibbana after death. There is a word, Parinibbuto, used to denote the death of the Buddha or an Arahant who has realized Nibbana, but it does not mean entering into Nibbana. Parinibbuto simply means fully passed away, fully blown out, or fully extinct. Because the Buddha or an Arahant has no re-existence after his death. ဒီမှာလဲမေးခွန်းအမေးများတဲ့ဟာပေါ့နော် popular and accurate phrase expression မေးခွန်းအမေးများတာထက်ကိုလိုက်အပြိုးများတဲ့ဟာပေါ့ဘယ်လိုအပြိုးများလဲဆိုလို့ရှိရင်မြတ်စွာဘုရားကွယ်လွန်ပြီးတဲ့နောက်မှာနော်တည်ဆုံးပြီးတဲ့နောက်မှာနိဗ္ဗာန်သို့မဟုတ်ပရိနိဗ္ဗာန်တို့စံဝင်သည်ဆိုတဲ့အဲ့ဒီအတုံးတော်အရေးသားမျိုးပေါ့နော်ဒါတွေကမမှန်ကန်ဘူးအဲ့လိုမမှန်မကန်အရေးသားတွေကြောင့်မလို့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဘာဖြစ်စေလဲဆိုတော့အဲ့လိုစိတ်ကူးတွေအတွေးတောမှုတွေဖြစ်စေတယ်လေနော်တချို့ဆိုလို့ရှိရင် the Buddha enter into the Nibbana ပရိနိဗ္ဗာန်စံဝင်တော်မူ၏ပေါ့ဒါမျိုးရေးကြတာရှိတယ်လေနော်မြတ်စွာဘုရားကြီးပရိနိဗ္ဗာန်စံဝင်တော်မူတယ်ရှင်သာရိပုတ္တရာကြီးပရိနိဗ္ဗာန်စံဝင်တော်မူတယ်အဲ့ဒီပရိနိဗ္ဗာန်စံဝင်တယ်ဆိုရက်အတုံးကိုကြားလိုက်တာ ਨੇ လူတွေရဲ့အတွေးမှကြောင့်ဘယ်လိုတွေးလဲဆိုတော့ like စံဝင်တယ်ဆိုတော့ကြောင့်တိုင်းပြည်တစ်ပြည်တည်းဝင်တာလို့နော်မြို့တစ်မြို့တည်းဝင်တာလို့ဒါမှမဟုတ်ဘဝတစ်ခုခုပေါ့ maybe like နတ်ပြည်ကိုစံမြန်းတယ်လို့နော်မိခင်ရဲ့ဝန်းပိုက်ထဲမှာစံမြန်းတယ်လို့စာရီအဖြစ်အမျိုးတွေလူတွေမှာမဲ့ယူကုန်တာအဲ့လိုမျိုးအတိတ်ပဲကောက်ယူသွားတယ် so အဲ့တော့တို့တွေအဲ့လိုမျိုးသုံးနေကြတယ်ပရိနိဗ္ဗာန်စံဝင်တဲ့နိဗ္ဗာန်နန်းတို့စံမြန်းတော်မူတယ်ဆိုတဲ့စကားလုံးတွေကတကယ်တော့ the original Pali text ဒီမှာမူလပါဠိတော်တွေမှာမတွေ့ရဘူးမရှိဘူးတည်ပြီးနောက်ပရိနိဗ္ဗာန်စံဝင်တယ်ဆိုတာမဖြစ်နိုင်ဘူးနော်နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတဲ့ဖရာတို့မဟုတ်ယဟန္တာပြည့်ချေကဗုဒ္ဓတို့ဟာကွယ်လွန်တဲ့ကိုသူတို့တွေတည်ဆုံးတဲ့ကွယ်လွန်တယ်ဆိုတာကိုဖော်ပြဖို့ရန်အတွက်ပါဠိစကားလုံးဘာသုံးလဲဆိုပရိနိဗ္ဗုတောလို့သုံးတယ်ပရိနိဗ္ဗုတောဆိုတဲ့အသုံးကိုပရိနိဗ္ဗာန်စံဝင်တယ်လို့တွားပါတာပြန်လို့မရအောင်ဘာလို့လဲဖရာရဟန္တာတွေကကွယ်လွန်ပြီးတဲ့နောက်မှာတည်ဆုံးပြီးတဲ့နောက်မှာဘယ်ဘဝအတ္တမှမဖြစ်တော့တဲ့အတွက်ပရိနိဗ္ဗုတောဆိုတဲ့အဓိပ္ပာယ်ကလုံးဝလွန်မြောက်သွားပြီလုံးဝချုပ်ငြိမ်းသွားပြီလုံးဝပျောက်ဆဲသွားပြီပြက်ဆဲသွားပြီဆိုတဲ့ဆိုလိုရင်းအဓိပ္ပာယ်ပဲရှိတယ်အဲ့ဒါကိုသွားပြီးနိဗ္ဗာန်ဆံဝင်တယ်လို့တို့တွေကသွားဘာသာပြန်တယ်ပြောလိုက်တဲ့ခါကျတော့လူတွေရဲ့အတွေ့အထဲမှာရှုပ်ကုန်တယ်ဟာပရိနိဗ္ဗာန်ဆံဝင်တယ်ဆိုတော့ like ဘဝတစ်ခုခုယူပဲရောက်သွားတယ်လို့မျိုးဖြစ်သွားတာပေါ့နော် so တကယ်တော့ဘုရားယဟန္တာတွေတည်ဆုံးပြီးတဲ့နောက်ကွယ်လွန်ပြီးတဲ့နောက်မှာပရိနိဗ္ဗာန်ဆံတယ်ဆိုတာဘာလဲဆိုတော့လုံးဝပျောက်သွားတာပျောက်ဆုံးသွားတာပြောတာအဲ့မှာလုံးဝအဆုံးသတ်သွားပြီအန်ဒီမှာအဆုံးသတ်သွားပြီဒီဘဝတွေမကောင်းအကုန်လုံးတန်လျာတစ်ခုလုံးအဆုံးသတ်သွားပြီသူတို့အတွက်ကသူတို့မှာဘာပဲကြံလဲဆိုတော့ဒီဓာတ်တော်တွေဘာတွေတချို့မှကြံတယ်ပေါ့နော်ဒါပဲရှိတော့တယ်အကုန်လုံးကအပိသက်အဆုံးသတ်သွားပြီဘာမှမကြံတော့ဘူးသူတို့ရဲ့နောက်ဘဝလည်းမကြံတော့ဘူးကံရဲ့အကျိုးဆက်တွေဘာမှမကြံတော့ဘူးဆိုတော့ပရိနိဗ္ဗုတောလို့သုံးတာကို entering to the nibbana လို့ပါတော့
သွားပြီးဘာသာပြန်လို့မရဘူးเนาะနိဗ္ဗာန်ဆန်းဝင်တယ်တော့ဘာလို့ပြောရင်မသိတဲ့လူတွေအတွက်ရှုပ်ကုန်မှာဒါပေမဲ့ yeah generally တော့ဒီလိုပဲသုံးကြတာများတယ်ပေါ့ now another questions arise what happens to the Buddha or an arahant after his death parinibbana this comes under the categories of unanswered questions abhyagata even when the Buddha spoke about this he indicated that no words in our vocabulary could express what happens to an arahant after his death. In reply to the Paribhajaka name Vicha, the Buddha said that terms like born or not born do not apply in the case of an arahant because those things, matter, sensation, perception, mental activity, consciousness, with which the terms like born and not born are associated, are completely destroyed and uprooted, never to rise again after his death. So now question ရှိတယ် question ရှိတာပါလဲဆိုတော့ what happened to the Buddha or an arahant after his death parinibbana ဆိုမြတ်စွာဘုရားရဲ့ယဟန္တာတို့တည်ဆုံးပြီးတဲ့နောက်ကွယ်လွန်ပြီးတဲ့နောက်that mean ပရိနိဗ္ဗာန်ပြုပြီးတဲ့နောက်မှာဘယ်လိုဖြစ်သွားလဲဆိုတဲ့ပု္ပ္ပာမျိုးမေးကြတာရှိတယ်ဆိုတော့အဲ့ဒီမျိုးမေးခွန်းကမြတ်စွာဘုရားမဖြေပါဘူး this comes under the category of an answer question အပြာကတလို့ခေါ်တယ်မြတ်စွာဘုရားမဖြေတဲ့မေးခွန်းတွေထဲမှာအဲ့ဒါပါပါတယ်အဲ့တော့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှဟောပြရတဲ့အခါမှာအဲ့ဒီအကြောင်းအရာနဲ့ပတ်သက်တဲ့အခါမှာယဟန္တာတွေပရိနိဗ္ဗာန်ဆံပြီးတဲ့နောက်ကွယ်လွန်ပြီးတဲ့နောက်မှာဘယ်လိုဖြစ်တယ်လဲဆိုတော့ပြောပြဖို့ရန်အတွက်လူတို့ရဲ့ဝေါ်ဟာရစကလုံးမရှိဘူးတဲ့မြတ်စွာဘုရားရှင်းပြတယ်နော်ဝိသဂုတ္တဆိုတဲ့ပရပိုက်တယောက်ရှိတယ်ဝိသဘောဒီမှာတော့ပါတာသူနာမည်ဝိသဂုတ္တသူကမြတ်စွာဘုရားကိုအဲ့ဒါရှောက်ထားတာမြတ်စွာဘုရားဘယ်လိုဖြေလဲဆိုတော့မွေးတာမျိုးဘဝအတိဖြစ်ပေါ်တာမမွေးတာဘဝအတိမဖြစ်ပေါ်တာဒါတဲ့ဝေါ်ဟာရတွေကဘုံတော့ not born ဆိုတဲ့ဟာတွေယဟန္တာတွေနဲ့မဆိုင်ဘူးတဲ့အဲ့ဒီဝေါ်ဟာရက like matter တို့ sensation တို့ perception တို့ပြောတာခန္ဓာ၅ပါးရုပ်ဝေဒနာတင်ညာသင်္ခါရဝိညာဏတို့နဲ့ဆက်ဆက်ချင်းရှိတဲ့အတွက်ယဟန္တာတို့အတွက်ကြတော့အဲ့ဒီအရာတွေကိုလုံးဝချေမုန်းပြီးသားအမြင့်လဲပြီးသားဖြစ်တဲ့အတွက်သူတို့တွေကွယ်လွန်ပြီးတဲ့နောက်ပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာပြန်ပေါ်ဖို့အရာမဟုတ်တော့ So an arahant after his death is often compared to a fire gone out when the supply of wood is over or to the flame of a lamp gone out when the wick and oils are finished. Here, it should be clearly and distinctly understood, without any confusions, that what is compared to a flame or a fire gone out is not Nibbana, but the being composed of the five aggregates who realize Nibbana. This point has to be emphasized because many people, even so great scholars, have misunderstood and misinterpreted this simile as referring to Nibbana. Nibbana is never compared to a fire or lamp gone out. So, ယဟန္တာတွေပရိနိဗ္ဗာန်ဆံတဲ့ကကွယ်လွန်ပြီးတဲ့အခါမှာပါလဲဆိုထင်းကုန်ပြီးတော့မီးငိမ့်သွားတဲ့မီးတကယ်တော့၎င်းမီးစာကုန်စီခန်းသွားတဲ့ဖြင့်ငိမ့်သွားတော့ like မီးအိမ်တို့မဟုတ်မီးစီမီကွက်ကဲတော့၎င်းဆိုပြီးမှဥပမာတွေပေးတယ်နော်အဲ့ဒီဥပမာတွေမှာထင်းထင်းရှားရှားတိတိကျကျနားလည်ရန်လိုတဲ့အကြောင်းကဘာလို့နားလည်ရမှာလဲဆိုတော့ငိမ့်သွားတဲ့မီးတောင်းနဲ့
မီးတောင်းနဲ့မီးနဲ့ကိုနိုင်ရှင်ထားတာအဲ့ဒါနိဗ္ဗာန်မဟုတ်ဘဲနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့ခန္ဓာ၅ပါးတစုတာဖြစ်တဲ့တတ္တဝါတာဖြစ်တယ်ပေါ့နော်အဲ့ဒီခြားနာချက်ကိုလေးလေးနဲ့ပေါ်ပြတဲ့အခါမှာအချို့ပညာရှင်တွေရတော့မှအချို့လူတွေရတော့မှအဲ့လိုအတိပ္ပယ်ကောက်လွဲဘာသာပြန်နေလွဲနေအဲ့ဒီပေါ့နော်နိဗ္ဗာန်ကငြိမ်းသွားတဲ့မီးတောက်မီးလျင်ဆိုတာမျိုးမြည်သည့်အခါမှာမခိုင်းနိုင်တာပေါ့နော်ဘယ်တော့မှမြတ်စွာဘုရားမခိုင်းနိုင်တာလို့ပြောတယ်နည်းနည်းရှုပ်သွားလားမသိဘူးโอเคနော်ဟိုစာအုပ်တိုက်ရိုက်ပြန်တဲ့အတွက်အဲ့လိုဖြစ်တယ်ဒါကိုနားလည်အောင်ပါတာပြန်ပေးပါမယ်ဆိုအာရဟန်ဒီယဟန္တာတွေကွယ်လွန်ပြီးတဲ့အခါမှာပရိနိဗ္ဗာန်ဆန်တယ်ဆိုတဲ့အခါမှာတို့တွေကဘာနဲ့ဥပမာပေးကြလဲဆိုလို့ရှိရင်မိစားကုံစီခန်းသွားတယ်တို့နော်မိတော့လောင်စာကုံသွားတယ်ထင်းနေမရှိတော့ဘူးလောင်စာကုံသွားတဲ့အတွက်မိငိမ့်သွားတယ်ဆိုစားရီအားဖြင့်ဥပမာတွေပေးပြီးမှတင်စားပြီးပြောဆိုကြတယ်နော်ဒီနေရာမှာတဲ့သူကပြောတယ် here it should be clearly and distinctly understood ဒီနေရာမှာတဲ့ကိုယ်ပြားပြားနဲ့တိတိကျကျနားလည်ဖို့လိုတာကwithout any confusion တွားပြီးမရှုပ်နဲ့တဲ့တခြားနားလည်ဖို့လိုတာပါတဲ့မီးတောက်တွေအဲ့ဒီရဲ့မီးတွေကိုနိဗ္ဗာန်နဲ့ခိုင်းနိုင်ထားတာမဟုတ်ဘူးเนาะဘာနဲ့ခိုင်းနိုင်ထားတာလဲဆိုတော့အဲ့ဒီတတ္တဝါခန္ဓာ၅ပါးရှိတဲ့တတ္တဝါเนาะပုဂ္ဂိုလ်တတ္တဝါပေါ့ဆိုအဲ့ဒီပုဂ္ဂိုလ်တတ္တဝါဆိုတာဘယ်လိုလဲအာရဟန္တပေါ့เนาะအဲ့ဒီခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်တတ္တဝါကိုခိုင်းနိုင်ထားတာနိဗ္ဗာန်ကိုခိုင်းနိုင်ထားတာမဟုတ်ဘူးเนาะဆိုဒီဟာကို even တချို့လူတွေတချို့ကျွမ်းကျင်ပါတယ်ဆိုတော့ဗုဒ္ဓစာပေကပညာရှင်ကြီးတွေတောင်မှပဲတဲ့သူပြောရဲနားလည်မှုလွဲကြတယ်အဓိပ္ပာယ်ပြန်တာလွဲကြတယ်တဲ့သူတို့ကအဲ့ဒါကိုမီးတောက်ကြီးငြိမ်းသွားတယ်မီးငြိမ်းသွားတယ်ဆိုတော့နိဗ္ဗာန်နဲ့ခိုင်းနိုင်ကြတာနိဗ္ဗာန်ဆိုတာကအဲ့ဒါလိုမျိုးမီးတောက်လည်းမဟုတ်ဘူးမီးစာလည်းမဟုတ်ဘူးမီးအိမ်လည်းမဟုတ်ဘူးတဲ့နော်အဲ့လိုခိုင်းနိုင်ပို့ရလည်းမဟုတ်ဘူးတဲ့ဘာလို့ပဲအဲ့ဒီကဘာကိုခိုင်းနိုင်ချင်တာလဲဆိုတော့အဲ့ဒီနိဗ္ဗာန်ကိုနားလည်ပြီးတဲ့ယဟန္တာရဲ့ရုပ်ခန္ဓာကိုယ်နဲ့သူ့ရဲ့သဘောသူ့ရဲ့ခန္ဓာ၅ပါးယူပဲပြောချင်တာနိဗ္ဗာန်ကိုပြောချင်တာပေါ့โอเคနော်ဒါဆိုတော့နည်းနည်းတော့သဘောပေါက်သွားပြီချင်ပါတယ် There is another popular question if there is no self no Atman who realize Nibbana before we go into Nibbana let us ask the question who thinks no if there is no self we have seen earlier that it is the thought that thinks that there is no thinkers behind the thought in the same way it is wisdom panya realizations that realize there is no other self behind the realization. In the discussions of the origins of dukkha, we saw that whatever may be, whether beings or things or systems, if it is of the natures of arising, it has within itself the nature, the germs of its cessations, its destruction. Now dukkha, samsara, the cycle of continuity, is of the natures of arising. It must also be of the nature of cessation. Dukkha arises because of thoughts, tanha, and it ceases because of wisdom, panya. Thoughts and wisdom are both within the five aggregates, as we saw earlier. There is another popular question that the cha Ludi Mya Tinsha Ame Myare Meikun Shire. If there is no self, no Atman, who realize Nibbana, Etta Mishilo Shin, Nga Mishilo Shin, Beruga, Nibango, Myama Buma, Les or Meikun Ame Myare.
before we go into Nibbana, let us ask the question. So, Eddie Nibbana sore ayago, Eddie Posamalare Nibbana sore ayago, Maswinigi, Naru, Namashilo Shin, Beruga, Sinza Chancy the less or a Posago, a Yenzo, Mimi and Jazo, no? Who thinks now if there is no self, no? Namashilo Shin. We have seen earlier that it is the thought that thinks, that there is no thinker behind the thought. She a cannon, no? Because she a neama, a chancy gada, a chancy say good, now guema, say good ma machines or how do it, and soon you get be biogabi pibare, no? In the same way, it is wisdom, panya, realization that realize. Edilo be Myamau Pew Chingo, Pinyagara, Myamau Pure, a chapogo that the was so be a pinya and now my machine. There's no other step behind the realization. No? In the discussions of the origins of dukkha, we saw that wherever it may be, whether being or thing or system, if it is the natures of arising. So, dukkha people a jama, the mudia. The mudia jamu, swing we get a kama, do it by pure is a tetawa piece, a yawu piece, Eddie a poesy, the kugu piece, do a kanago dreamer, people a poor paula, the bawa shini do she. Lagaone, Chonia, Yasea, Piapiona, the Bodia, Pizzale, do not the barre capalare to the John Dury, Swiniga Bipedale, no? Ero, Dukkha tendia, Lupiore, Dukkha, Sansara, the cycle of continuity, no? The tendia, ile benedet, tendia, ye sorehama. Or is the nature of arising? Duma. Arising people a John Shidalo, it may also be the nature of cessation. Piasoni, Chonin and the boy, she be up there. No, so dukkha arise because of thoughts. Dukkha balu pilare, Tana Yamu pilare, and it is because of wisdom. Balu Chonin wale dukkha, Pinya Yamu Chonin. So, Eddie Tana ne Pinya both within the 5 aggregate. Eri tana go binyawa di kanangava 5 aggregate. The fatalon body dream of a shire sura. Dori shima sunugabi pity. Thus, the germs of their arising, as well as that of their cessations, are both within the 5 aggregates. This is the real meanings of Buddha's well-known statement. Within this fatal sanctioned body itself, I postulate the world, the arisings of the world, the cessations of the world, and the path leading to cessations of the world. This means that all the 4 noble truths are found within the 5 aggregates, that means within ourselves. Here, the word world, local, is used in place of dukkha. This also means that there is no external power that produces the arising and the cessations of dukkha. So, the germs of their arising as well as that of their cessations are within the 5 aggregates. People are the bizarre, choning the John Dia music, a goal over the Kanangaba Rema gain only. No, that is the real meaning of the Buddha. Yes, we have very highly sheet of well-known statement when the major Miss of Horrida, the arrow sheet, Rohita Dukkha Italia. Within this fatal sentient body itself, the Talamyalo sheet cannot go
I postulate the war အဲ့ဒါကိုပဲငါလောကလို့ပြောတယ်တဲ့အဲ့ဒါဒီပြင်နေမယ်ကမ္ဘာလောကကြီးပေါ့လေနော်လောကကြီးပေါ့အဲ့ဒီမှာနေမယ်တဲ့ the arising of the war အဲ့ဒီမှာပဲလောကကဖြစ်တယ်အဲ့ဒီမှာပဲ the cessation of the war လောကချုပ်ငြိမ်းတယ်အဲ့ဒီလောကချုပ်ငြိမ်းခြင်းကိုပဲဒီထဲမှာပဲရှိတယ်ချုပ်ငြိမ်းခြင်းအကြောင်းတရားတွေကလည်းဒီထဲမှာရှိတယ်ဆိုပြောချင်တာကသစ္စာ၄ပါးကဒီခန္ဓာ၅ပါးထဲမှာပဲရှိတယ်ဒုက္ခန္ဓာကိုယ်ကြီးထဲမှာဒုက္ကိုအတွင်းထဲမှာပဲရှိတယ်ပေါ့နော်သစ္စာ၄ပါးဒီနေရာမှာဝေါ်လို့ပြောတဲ့လောကဆိုတဲ့ဟာဘာကိုပြောချင်တာလဲဆိုဒုက္ခကိုပြောချင်တာ It also means that there is no external power that produces an arising and cessation of dukkha so ဒုက္ခကိုဖြစ်စေတဲ့အကြောင်းတွေဒုက္ခတွေငြိမ်းစေတဲ့အကြောင်းတွေတွေကိုပြောတဲ့အခါမှာအပြင်ကလာတဲ့ဟာတွေဘာမှမပေါ့ပြင်ပကတကူအာနာရှင်တွေဘာမှဖန်တီးပေးထားတာမဟုတ်ဘူးအတွင်းကနေပဲလာတယ် When wisdom is deployed and cultivated according to the Fourth Noble Truth the next to be taken up is seeing the secrets of life the realities of things as they are when the secret is discovered when the truth is seen all the forces which feverishly produce the continuities of samsara in illusion become calm and incapable of producing any more karma formations because there is no more illusions, no more thoughts for continuity. It is like a mental disease which is cured when the cause or the secret of the melody is discovered and seen by the patients. In almost all religions, the summum bonum can be attained only after death. But Nibbana can be realized in this very life. It is not necessary to wait till you die to attain it. When wisdom is deployed and cultivated according to the Four Noble Truth, it sees the secrets of life, the realities of things as they are. So, Doriga သစ္စာ၄ပါးမှာပေါ့နော်ဒုပါတဲ့ဇရုထာမြောက်သစ္စာ Fourth Noble Truth ပေါ့နော်ဇရုထာမြောက်သစ္စာနဲ့လျော်ညီစွာပညာကိုဖြည့်ဆည်းပြီးပြီဆိုလို့ရှိရင်အဲ့ဒါကိုရင့်တန်ပြီဆိုလို့ရှိရင်ဒီဘဝရဲ့လျှို့ဝှက်ချက်အကြောင်းအရင်းအစုံလင်ကိုအမှန်တိုင်းသိလိမ့်မယ်ဆိုတော့အဲ့ဒီရဲ့ဇရုထာမြောက်အရိယသစ္စာဆိုတာဟာနောက်တစ်ခန်းမှလာမယ်ဟာလေနော်ဆိုအဲ့ဒါနေအမှန်ကိုမြင်ပြီးမှဘဝရဲ့လျှို့ဝှက်ချက်တွေပေါ်ပေါက်သွားလို့ရှိရင်ခုနဝိပန္နာတတရားတွေဖုံးလွှမ်းခြင်းကြောင့်မလို့ဖြစ်နေတဲ့တန်တရားစက်ကြီးကိုတားကူမှအပူတပြင်းကိုမှလေပတ်စေတဲ့တားကူမှလေပတ်နေစေတဲ့အားအရှိန်တွေကလည်းတဖြည်းဖြည်းနဲ့ငြိမ်သက်သွားမှာဆိုဝိပန္နာတလည်းပျောက်သွားပြီးတော့ဝိပဿနာဆိုတာ like မျက်စိလည်နေတဲ့အမျိုး distortion ဖြစ်နေတာ cognitive distortion ဖြစ်နေအဲ့ဒါလည်းပျောက်သွားလို့ဆိုရင်ဘဝတဏကုံဆုံးသွားတယ်နဲ့တပြိုင်နက်အဲ့ဒီကနေအားအရှိန်နေအကုန်လုံး that mean karmic formation တွေပေါ့နောက်တဲ့သင်္ခါရတွေဘာမှမဖြစ်နိုင်တော့ဘူးဘာနဲ့တူလဲဆိုလို့ရှိရင်လူနာရှင်ကယောဂရဲ့အကြောင်းနေလျှို့ဝှက်ချက်တွေကိုတွေးရှိပြီးတဲ့အခါယောဂပျောက်ကင်းသွားပါတယ်ဆိုတဲ့အဲ့လိုမျိုးစိတ်တစားဝေဒနာနဲ့တူတယ်ပေါ့စိတ်ယောဂမှာဆိုလို့ရှိရင်ယောဂရဲ့အကြောင်းတွေနော်ယောဂရဲ့လျှို့ဝှက်ချက်တွေအကုန်လုံးသိသွားပြီဆိုလို့ရှိရင်သူကယောဂပျောက်သွားဒါပေမဲ့သိသွားတယ်စာရဲမှသိတာမျိုးမဟုတ်ဘူးလို့ဉာဏ်ပညာနဲ့သိတာကိုပြောတယ်summum bonum ဆိုခေါ်ရဲအဲ့လိုအမြင့်မြတ်ဆုံးအဆင့်ပေါ့နော်အထွတ်ထိပ်ဘဝပေါ့အဲ့ဒီဟာကိုဘာသာတရားတွေအားလုံးလို့မှာကတည်ပြီးမှရတယ်ဆိုတော့အယူဆရှိတယ်နော်ဒါပေမဲ့နိဗ္ဗာန်ဆိုတာကတော့ဒီဘဝမှာတည်းမတည်ခင်မှာပဲမျက်မှောက်ပြုနိုင်တယ်နိဗ္ဗာန်ကိုဆိုခေါ်
ရောက်ဖို့ရန်အတွက်ပေါ့နော်နိဗ္ဗာန်ရဖို့နိဗ္ဗာန်ရောက်ဖို့ရန်အတွက်တည်သည့်တိုင်အောင်တို့တွေစောင့်နေစရာမလိုမတည်ခင်ကိုနိဗ္ဗာန်ရတယ် Okay no He who has realized the truth Nibbana is the happiest being in the world He is free from all complex and obsessions the worries and troubles that torment others His mental health is perfect He does not repent the past nor does not brood over the future He lives fully in the present. Therefore, he appreciates and enjoys things in the purest sense without set projections. He is joyful, exultant, enjoying the pure life. His faculties please, free from anxiety, serene, and peaceful. As he is free from selfish desire, hatred, ignorance, conceit, pride, and all such defilements. He is pure and gentle, full of universal love, compassion, kindness, sympathy, understanding, and tolerance. His service to others is of the purest. For he has no thought of self. He gains nothing, accumulates nothing, not even anything spiritual, because he is free from the illusions of self and the thoughts for becoming. So this is how teach people to realize people. That means နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတဲ့သူပေါ့နော်အမှန်တရားကိုလက်ကင်ပြုပြီးတော့ he is the happiest being in the world အဲ့ဒီကဘာမှလေသူကစိတ်အချမ်းသာဆုံးပုဂ္ဂိုလ်ပဲကဘာမှအပျော်ဆုံးလူသားပဲဘာလို့လဲဆိုတော့တလုံးချင်းစီမပြန်တော့ဘူးเนาะတစ်ပိုက်လုံးပဲပြန်လိုက်တော့မယ်သူ့ဘာကအခြားသူတွေကိုနှိမ့်ဆက်ညှဉ်းပန်းတဲ့ရှိတဲ့ဒုက္ခတွေတောကတွေအပြင်းထန်ဆွဲလန်းမှုတွေစသည်အပြင်ငါဆိုတဲ့မာနတွေဆိုတော့အဲ့လိုမျိုးတွေကနေကျူးဆွဲခံရတာနေသူကကင်းနေတယ်လောကမရှိဘူးသူရီစိတ်ကြမ်းမှရေးလေအကောင်းဆုံးဖြစ်နေတယ်ဒါမင်းစိတ်တဒုက္ခခေါ်တာပေါ့နော်စိတ်တဒုက္ခနဲ့လည်းပြည့်စုံနေတယ်ပြီးတော့ပြီးခဲ့တဲ့အတိတ်ကိုလည်းပူဆွေးပြီးနောင်နာရနေတာမျိုးလည်းမရှိဘူးအနာဂတ်ကိုမျှော်မှန်းပြီးတော့လည်းကြောင်းကြစိုက်နေတာမျိုးလည်းမရှိဘူး psychology မှာဆို doing မှုလို့ခေါ်တယ် like အတိတ်ကိုပူဆွေးတယ်ကိုယ်ကိစ္စဖြစ်တယ်အနာဂတ်ကိုတွေးပြီးမှပူပန်တယ်ဥဒိစ္စဖြစ်တယ်အဲ့လိုမျိုးလည်းမဖြစ်ဘူးတဲ့ restlessness and anxiety လုံးဝမရှိဘူးပေါ့နော်so အဘာရှိလဲဆိုတော့ living in the present ပဲပြစ္ဆုတ်ပန်တဲ့မှာပဲမွေ့လျော်နေတယ်တဲ့ so အဲ့လို doing မှုတွေမှာမနေဘဲနဲ့ being မှုမှာပဲနေနေတယ်တဲ့ so ဒါကြောင့်မို့လို့သူ့မှာမာနတွေအဲ့လိုမျိုးမပါဝင်တော့ဘူးအတန့်ရှင်းဆုံးတော့ခံစားမှုတွေကိုကောင်းကောင်းသူကနည်းနည်းချိုက်ချိုက်သုံးဆောင်နိုင်တယ်ဒါကြောင့်မို့လို့ရှင်လန်းတယ်မြူထူးတက်ကြွတယ်အလုံးကမှမွေ့လျော်တဲ့သဘောရှိတယ်ပြည့်ဖြိုးတော့အိမ်ကြီးရှိတယ်ကြောင်းကြမဲ့တယ်သူကတည်ငြိမ်အေးချမ်းတယ်သူ့မှာတကူကောင်းစံတဟာတွေ like ဒေါသတွေမောဟတွေမာနတွေထောင်လွှားတာတွေမန်ရစ်မှုတာတွေပြီးတော့တခြားကိလေသာတွေအကုန်လုံးကင်းရှင်းနေပြီးတော့လုံးဝကိုဖြူစင်နေတာကိလေသာအညစ်အကြေးတွေလုံးဝမရှိတော့အရန်ကိုတိမ်မွေ့နှုတ်ညံ့တယ်လောကတလောကလုံးကိုမေတ္တာနဲ့လွမ်းခြုံတယ်ကိုချင်းစာတရားတွေကျင်နာတနာမှုတွေတိဒတ်နားလည်မှုတွေတီးခံခြင်းတွေစသည်အပြင်သူကအဲ့ဒါနဲ့ကြည်တယ်လောကတလောကလုံးအဲ့ဒီရဂုံတွေသူ့မှာအပြည့်ရှိတယ်ပေါ့နော်သူ့မှာအကုန်အပြည့်စုံရှိတယ်သူတစ်ပါးကိုလည်းတကူကောင်းစိတ်မထားဘဲနဲ့လုံးဝတန့်စင်မွန်မြတ်တဲ့စိတ်နဲ့တာကုညီဆောင်မတယ်သူ့မှာတက္ကာယဒိဋ္ဌိဆိုရဲကင်းသွားတယ်ဘဝတဏှာတွေကျွတ်လွတ်ပြီးဖြစ်တဲ့အတွက်ကိုကျိုးအတွက်ကုသိုလ်အမှုတွေကိုတော့မရှာဖွေမစူးဆောင်တော့ဘူး
See? Okay. Nibbana is beyond all terms of dualities and relativity. It is therefore beyond our conceptions of good and evil, right and wrong, existent and non-existent. Even the word happiness, sukha, which is used to describe Nibbana, has an entirely different sense here. Sariputta once said, "Oh friend, Nibbana is happiness. Nibbana is happiness." Then Udayi asked, "But friend Sariputta, what happiness can it be if there is no sensation?" Sariputta replied with highly philosophical and beyond ordinary comprehension, that there is no sensation itself is happiness. So Nibbanaဆိုတာက duality တွေ relativity တွေပေါ့နော်အဲ့လို duality ဆိုလို့ရှိရင်တစ်ခုနဲ့တစ်ခုအပြန်လဲမိတည်နေပြီးမှအပြန်လဲအပြိုင်စုံ sorry မိတည်တာမဟုတ်အပြန်စုံရှိနေတာတို့ relativity ဆိုပြီးမှအပြန်လဲမိတည်မိအညမညာဖြစ်နေတာတို့အဲ့ဒါတွေအကုန်လုံးမရှိတော့ဘူးเนาะနိဗ္ဗာန်ဒါကြောင့်မလို့နိဗ္ဗာန်ဆိုတဲ့ဟာအရှိမှလည်းပြောခဲ့ပါတယ်တို့ရဲ့ conception မှာရှိတဲ့ good တွေ evil တွေเนาะကောင်းတာတို့မကောင်းတာတို့เนาะ right and wrong မာတာတို့ man တာတို့เนาะဘဝရှိတာတို့ existence ရှိတာတို့မရှိတာတို့အားလုံးကိုလွန်မြောက်သွားပြီ so even the word happiness ပေါ့ဒုက္ခဆိုတဲ့စကားလုံးကိုတောင်မှတို့တခါနိဗ္ဗာန်ကိုလေเนาะဒုက္ခဆိုပြီးအထက်မှာလည်းပြောပါတယ်အချမ်းသာဆုံး happiness ချမ်းသာရတယ်ပြောတယ် so နိဗ္ဗာန်ကိုအဲ့ဒီချမ်းသာရဒုက္ခဆိုပြီးမှတို့တွေတခါတလေ describe လုပ်တယ်เนาะပြောတယ်เนาะတင်စားပြီးပြောတယ်ပေါ့ဒါပေမဲ့တို့တာမန်ပြောတဲ့ချမ်းသာရဆိုတဲ့ဟာမျိုးနဲ့တွားပြီးမှနားလည်ကြည့်လို့မရဘူးတို့တွေပြောနေကြချမ်းသာရဆိုတာ ਨੇ တခြားစီเนาะအဲ့မှာတခါကအရှင်သာရိပုတ္တရာပေါ့เนาะဒီမှာတော့သာရိပုတ္တရာပဲရေးတယ်အရှင်သာရိပုတ္တရာမထေရမြတ်ကြီးကမထေရမြတ်ကြီးကတခါပြောဘူးတယ်သူကနိဗ္ဗာန်ဆိုတာချမ်းသာဆုံးပဲနိဗ္ဗာန်ဆိုတာချမ်းသာမှုကြီးလာပါလားစသည်အဖြစ်ပြောမြတ်စွာရှင်သာရိပုတ္တရာချီးမွမ်းတယ်ဆိုအဲ့ဒါဆိုဥဒ္ဒါယီမထေရပြောတယ်ဥဒ္ဒါယီကဘယ်လိုပြောလဲဆို oh friend ပေါ့ငါရှင်ပေါ့နိဗ္ဗာန်ဆိုတာချမ်းသာမှုကြီးတယ်နိဗ္ဗာန်ချမ်းသာမှုကြီးတယ်ပြောနေတာဝေဒနာခံစားမှုမရှိဘူး sensation မရှိဘူးဆိုရင်ချမ်းသာမှုဆိုဘယ်လိုရှိနိုင်မှာလဲပေါ့ like ဥဒ္ဒါယီကသိတာသူကpleasant feeling ဒုက္ခဝေဒနာမျိုးတော့ကိုပဲသူချမ်းသာတယ်လို့သိတာဆိုတော့နိဗ္ဗာန်မှာဒုက္ခဝေဒနာလည်းမရှိဘူးဒုက္ခဝေဒနာလည်းမရှိဘူးအာဒုက္ခမှာဒုက္ခလို့ပြောတယ်ဥပိ္ပခဝေဒနာလည်းမရှိဘူးဆိုတော့ဘယ်လိုချမ်းသာမှာလဲပေါ့ sensation မှမရှိပဲနဲ့ပေါ့လေဥဒ္ဒါယီလို့မေးတာပေါ့ so ရှင်သာရိပုတ္တရာမထေရမြတ်ကဘယ်လိုပြန်ဖြေလဲဆိုအဲ့ဒီ sensation မရှိတာဒီပင်လေမဲ့ချမ်းသာစစ်ပဲဆိုပြီးမှရှင်သာရိပုတ္တရာအဲ့လိုလေးဖြေတယ်ပေါ့ဒါတကယ်ကိုမှပဲphilosophical အရာI mean like အဘိဓမ္မာတဘောအရာအင်မတန်ကိုမှခက်ခဲနဲ့နေတာအတိပဲပေါ့လေနော် Nibbana is beyond logic and reasoning Attaka Vasara However much we may engage often as a vain intellectual pastime in highly speculative discussions regarding Nibbana or ultimate truth or reality, we shall never understand it that way. A child in a kindergarten should not quarrel about the theory of relativity. Instead, if he follows his study patiently and diligently, one day he may understand it. Nibbana is to be realized by the wise within themselves. If we follow the path patiently, with diligence, train and purify ourselves earnestly, and attain the necessary spiritual development, we may one day realize it within ourselves, without taxing ourselves with puzzling and high-sound works. Let us therefore now
come to the path which leads to the realizations of Nibbana. So Nibbana ဆိုတာတဲ့တွေးတောကြံစခြင်းနဲ့စဉ်းစားဆင်ခြင်ရဲ့နယ်ပယ်ကိုလွန်မြောက်တယ်ပေါ့နော်အတ္တကဝဆရာလို့ပြောတယ်ဆိုနိဗ္ဗာန်ကပရမတ္ထသစ္စာအန္တိမအမှန်တရားဖြစ်ကြောင်းကိုတွားပြီးမှမျောလင်းချက်ကြီးစွာနဲ့မန်းစချင်းချင်းဆွေးနွေးပြီးတော့like ဉာဏ်နေလျှောက်ပြီးမှကစားကြည့်တော့လေအဲ့လိုနီးနဲ့နားလည်နိုင်မှာပေါ့နိဗ္ဗာန်ကိုတွားပြီးစိတ်ကူးစိတ်တန်းနေနဲ့တွားပြီးမှဟိုလုံးလို့မရဘူးနိဗ္ဗာန်ကိုနားလည်နိုင်တဲ့ဉာဏ်ရှိမှနားလည်မှာနိဗ္ဗာန်ကိုနားလည်နိုင်တဲ့ဉာဏ်ဆိုတာလေတင်ယူပြီးမှတတ်တာမဟုတ်ဘူးလေနော်ဆိုဒါတော့ကိုယ့်ကိုထည့်ပြောရတာပါဆိုစာမပြောရဲသူကတငယ်တန်းကျောင်းသားကနေမှတွားပြီးမှ Einstein ရဲ့ relativity theory ကိုတွားပြီးမှညင်းခုန်ဆွေးနွေးဖို့ရဘယ်လိုဖြစ်နိုင်မှာဒူတော်လည်းပဲသူကသူ့ရဲ့ကျောင်းစာကိုသူလေ့လာရမယ့်ပညာကိုစိတ်ရှိလက်ရှိနဲ့တေးသေးချာချာကျူးကျူးဆဆာဝိရိယရှိလေ့လာမယ်ဆိုရင်တော့တနေ့ကျရင်တော့အဲ့ဒီ relativity theory ကိုသူကောင်းကောင်းနားလည်တော့မှာပေါ့လေနော်ဆိုတော့အဲ့လိုပဲနိဗ္ဗာန်ဆိုတာလည်းဒီလိုပဲပညာရှိတို့သူတို့တွေကိုယ်တိုင်သူတို့ရဲ့ကိုယ်အတွင်းလိုက်တာလည်းမျက်မှောက်ပြုတဲ့မျက်မှောက်ပြုနိုင်တဲ့တရားပေါ့လေဒါပါလဲဆိုပစ္စဒံဝေရိတဘောဝိညူဟိလေနော်ပစ္စဒံဝေရိတဘောဝိညူဟိဆိုပညာရှိတွေကိုယ်တိုင်ကျင့်ကြံအားထုတ်ပြီးအတွင်းမှာမျက်မှောက်ပြုနိုင်တဲ့အရာဆိုအဲ့ဒီလို့တော့တို့တွေကမဂ်ဂင်လမ်းကြောင်းကိုစိတ်ရှိလက်ရှိနဲ့ဝိရိယရှိရှောက်သွားလို့ရှိရင်ရှောက်သွားပြီးတဲ့နောက်ကိုလည်းစင်ကြယ်စေအောင်ကျင့်ကြံအားထုတ်တယ်နောက်တခြားသီလတမာရိပညာတွေနဲ့ပြည့်စုံတယ်ဆိုလို့ရှိရင်တို့တွေကလည်းတနေ့ရောက်လို့ရှိရင်တို့ခန္ဓာကိုယ်အတွင်းမှာရှိတဲ့နိဗ္ဗာန်ကိုပဲတို့တွေမျက်မှောက်ပြုနိုင်တာပဲ like အဲ့ဒါဆိုအဲ့လိုမကြည့်မဲနဲ့သွားတခြားရှုပ်ပြီးမှအခေါ်ဝါတွေဝါဟာရတွေစကလုံးတွေနဲ့လိုက်ပြီးမှကိုအစင်းရခံအပင်ပန်းခံပြီးလုံနေစရာမလိုလေနော်လေ့ကျင့်ဖို့အဓိကပဲပေါ့ဆိုဒါကြောင့်မလို့ဒီကနေစပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုစေနိုင်တဲ့ညွန်ပြထားတဲ့လမ်းပေါ့နော်မဂ်ခင်ခရီးလမ်းပေါ့အဲ့ဒီကြောင့်ဆက်ပြီးလေ့လာကြပါစို့တဲ့ဒါကိုတော့လေ့လာမယ်ဆိုလို့ရှိရင်အခန်း9 chapter 5 the fourth noble truth ပေါ့တစ္ဆာလေးသရုပ်ထမြောက်တစ္ဆာပေါ့နော်အဲ့ဒီမဂ္ဂတစ္ဆာရောက်မှာပြောကြပါမယ်ဒီနေ့မှာတော့ chapter 4ရဲ့ part 2ဒီနေရာမှာအဆုံးသတ်ပါပြီ chapter 4ကိုလည်းဒီမှာအဆုံးသတ်ပါပြီဒီကနေဒီ podcast ကနေသတင်းစကားလေးပြောချင်တာကတော့အခုလို what the Buddha talk podcast လည်းလုပ်ပါမယ်ဒီကြားရဲပြည်မှာလည်းအားရင်အားတယ်လို့တခြားအကြောင်းအရာတွေနဲ့ဆိုင်တဲ့ podcast လေးတွေအလင်းတင်တယ်လို့ထပ်ပြီးမှ season 3အနေနဲ့တင်သွားဖို့စိတ်ကူးထားရရှိပါတယ်ဒီကြားထဲမှာလည်းတခြား podcast channel တွေနဲ့ collaboration လုပ်ထားတာတွေရှိပါတယ်ဟိုမှာ opinions and thoughts ဆိုပြီးမှကိုဆိုရမင်းနဲ့ collaborate လုပ်ထားတဲ့ podcast တွေလည်းမကြခင်ထွက်လာပါတော့မယ်အဲ့ဒီကထွက်လာလို့ရှိရင်လည်း page ကနေပဲကြီးညာပါမယ်အဲ့ဒီ podcast ကိုပြန်ပြီးမှတင်လို့ရရင်လည်းတင်တာပေါ့တင်လို့မရရင်လည်း opinions and thought မှာတွားနာထောင်ပြီးမှလေ့လာလို့ရပါတယ်ဆိုတဲ့အကြောင်းကိုဒီကနေတင်ကောင်းပါပေးလိုက်ပါတယ်Okay ဒီနေ့တော့ဒီနေရာမှာပဲအဆုံးသတ်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးငြိမ်းချမ်းကြပါစေ Peace